ဒီချင်းလေးကိုချက်ကြီးအရင်ဆိုတာကိုကျွန်တော်ကြားဘူးခဲ့တာပေါ့နော်အရင်ကြိုက်ခဲ့ပါတယ်နောက်ပိုင်းဒီဥပွဲဒီတချင်းရဲ့ဥပွဲပေါ့နော်ဥပွဲဆုံးပါသွားတော့ဥပွဲအမတ်တရားဆိုပြီး1နှစ်ထွက်ခဲ့တဲ့အထဲမှာကိုထွေးတွေဆိုရတာလည်းအရန်ကိုကျွေးစရာကောင်းပါတယ်နှစ်ယောက်စလုံးအရန်ကောင်းတဲ့ပုံကိုယ်တွေပေါ့နော်ဒီအဓိကဥပွဲဒီတိတ်တော်တဲ့တေးစရာအတီးသမားပါကျွန်တော်တို့တိတ်လေးစားအားကြခဲ့ရတာပေါ့နော်ဥပွဲနှမျိုးမှုလည်းကောင်းတယ်အခုကဒီတချင်းလေးက copy ရဲ့စာသားတော့ဘာဖြစ်မလဲတော့ကျွန်တော်လည်းမသိဘူးရနော်ဒါပေမဲ့ဒီဗမာစာသားတွတ်တာဥပွဲအရန်တော်တယ်ဗျာတကယ်ကောင်းတာကျွန်တော်တို့ထိတယ်ဒီတချင်းလေးက code တွေ change သွားတာအရန်များပါတယ်တကယ်တော့ဒီ code ပဲဒါပေမဲ့ key တွေ change သွားတာပေါ့နော် key တွေ change သွားတာများတယ်အဲ့တော့ကျွန်တော်တဆင်ချင်းတင်ပြပါမယ် intro မှာတော့ B minor ကျွန်တော်တို့ဒီ B minor ရဲ့ G ရဲ့ G flat ရဲ့ဒါပါပဲပတ်တန်လေးရတယ် down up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  ဒါလေးပါပဲ 1 2 3 4 down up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  down intro မှာကော်လေး3ခုပါပဲကျွန်တော်တို့ B minor G ရဲ့ G flat ရဲ့ဒါပါပဲအရှိမကျွန်တော်တို့တီးတာပေါ့နော်အရှိမဒီ B minor ကို break က1ရယ်2 off က4ရယ်တီးတာပေါ့နော်1 2 3 4 1တချင်းလေးအဲ့လိုလာတာပေါ့နော်ကျွန်တော်တို့အဲ့တော့ဒီတချင်းမှာဒါဒီဒါဒါဒါပဲ G flat 7ပေါ့နော်ဒါဒါဒါဒီလို့G flat ကန်လည်းရပါတယ်ကျွန်တော်တို့ကဒီ G flat 7ကတော့ကျွန်တော်တို့ဒီလိုမျိုး G ကိုဒီလိုကန်ပြီးတော့ G flat ကိုဒီလိုကန်ပြီးရင်ဒီလက်ညှိုးကအကုန်လုံးဖိရတာပေါ့နော်1 2 3 4 5 6ပြီးရင်လက်တန်းလွတ်လိုက်တာဒါပါပဲ G flat 7ပေါ့နော်ဆိုတော့7 chord လေးတုံးလိုက်ကိုကမကင်နိုင်သေးရင် G flat ကိုပဲတုံးလို့ရပါတယ်ဒါဒီဒါဒါဒါ E minor ပြီးရင် G flat 7ဒါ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 နော်ပြီးရင် G B minor ပဲဒါဒီဒါဒါဒါဒီ E minor နဲ့ A နဲ့ကဟာဘာပေါ့နော်ဒီဆို D major 7လေးအဲ့ဒီမှာနော်ထူးခြားတဲ့ဟာလေးတွေပေါ့ကော့လေးတွေအတန်ကြောင်လေးတွေပေါ့ dim E flat dim ပါ E flat dim ကျွန်တော်တို့ဒီကင်တယ်ဒီကင်ပြီးအရှိတစ်ခွက်တိုးပြီးရင်အဲ့ပုံစံတိုင်းလေးပဲအပေါ်တင်လိုက်တာပေါ့နော်အဲ့တော့ဒီအောက်ကကောင်က1 2 3သူကတော့2 3လေးဖြစ်မှာပေါ့ပြီးရင်လက်တန်းလေးကတစ်ကျိုးလေးကိုကန်လိုက်တာပဲ E flat dim ပေါ့နော်ဒါဒါဒါဒီ A la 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 da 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 E minor 6ပါဒီမှာနော်1 2 3ပြီးရင်ဒီမှာကျွန်တော်တို့ဒါ D minor ပြီးရင်ဒီမှာ E minor ပေါ့နော်အဲ့ဒီမှာဒီနံပါတ်5ကျိုး4ခွက်ကို base ထောက်လိုက်တာပေါ့နော်D flat ကိုထောက်လိုက်တာပေါ့အဲ့တော့ကျွန်တော်တို့က left position ကပြောင်းရမယ်ဒီလိုမှာဒီအတွက်ကိုဒီလိုလာမယ်ဒီနေရာမှာဒီလိုလာမယ်ဒီလိုမျိုးတွေအစားထိုးလိုက်ရတာပေါ့နော် E minor 6ပြီးရင် G flat 7မှာဒါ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 ဆိုပြီးရင် G နဲ့ G flat ပေါ့နော်ဒါကျွန်တော်တို့အဲ့အပိုက်လေးအရင်သွားလိုက်မယ်နော်ကျွန်တော်တို့တာဒီတာဒါဒါဒီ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 တာဒီဒါဒါဒါဒီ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 လာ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 
တစ်ပိုက်ကျတော့ကျွန်တော်တို့အရှိတိုင်းမှာပဲဒါဆိုပြီးအမှစီဒင်းပေါ့နော်ဒါဒီဒါဆို E minor ပြန်တော့C dim အဲ့တော့ကျွန်တော်တို့ကဒီမှာ3ကြိုး2ကွက်ပေါ့နော်ပြီးရင်5ကြိုး3ကွက်ပြီးရင်ဒီမှာလက်တကြွယ်လေးက4ကြိုး4ကွက်ပြီးရင်လက်တန်းလေးက2ကြိုး4ကွက်ပေါ့နော်ကျွန်တော်တို့ဒီလိုလေးC dim ပါဒီဟာလေးက C dim E minor 6ပြန်လာတာပေါ့နော်ဒါG ဆို intro လေးကိုပြန်တီးတာပေါ့နော်အဲ့တော့ဒုတိယဟာလေးကဒီintro လေးပြန်ဝင်တာပေါ့နော်ကျွန်တော်တို့ဆိုပြီးတော့အဲ့လိုလေးနှစ်ခေါက်သွားတယ်နှစ်ခေါက်သွားပြီးတော့ကျွန်တော်တို့အဲ့လိုလေးနှစ်ခေါက်သွားခဏလိုပဲ verse 1 2ဆိုတယ်ဆိုပြီးလာG7 သွားတာပေါ့နော် G7 ခဏတော့ကျွန်တော်ပြတယ်လို့ပါပဲ G flat 7ကျွန်တော်တို့ G ကင်တယ်အကုန်လုံးကင်ပလိုက်တယ်လက်ညှိုးကပြီးရင်လက်တန်းလွတ်လိုက်တာဒါပါပဲလက်တန်းလွတ်ပြီးတော့ကျွန်တော်တို့ဒါ G7 ပါနော်ကျွန်တော်တို့နောက်ထပ်ကင်နိုင်နေသေးတယ်ဆိုလဲကျွန်တော်တို့ဒီဘက်မှာ6ကွက်နံပါတ်2ကျိုးလက်တန်းလေးနဲ့ဖိလိုက်တာပေါ့နော်သူ့ရဲ့7တန်လေးပေါ်အောင်ပေါ့နော်G7နောက်တကွက်မြင့်သွားတာပေါ့ကျွန်တော်တို့လေတကွက်မြင့်သွားတော့သူက B key chain သွားတော့E minor နေရာမှာ F minor ဖြစ်သွားတာပေါ့နော်G flat 7နေရာမှာ G7 ဖြစ်တာအဲ့တော့ဒီ F minor နော်ဒါ music D နေတာပေါ့နော်ဒီဒါဆိုပြီးအမှ D flat or C sharp dim ပေါ့နော်ကျွန်တော်ခဏကင်ခဲ့တဲ့ C dim အောင်ဒီမှာတော့ဒါ C sharp or D flat ဆို F minor ဆိုကျွန်တော်တို့ခဏက E minor 6အခုက E minor 6ကဒီမှာဒါ F minor 6ပေါ့ခဏလိုပဲတစ်ခွက်မြင့်သွားပြန်ပြီ A flat 7ပေါ့ intro လို့ပြန်သွားတာပေါ့နော်ကျွန်တော်တို့အဲ့ဘာလေးထပ်ချင်းသွားပြီအမှ A7ဒီမှာရောက်သွားပြီနော်အမှစဆိုပြီအမှပြန်ဆိုပြီလာG minor ပေါ့နော် G minor ကျွန်တော်တို့ G minor 7လေးကန်နေတာပေါ့နော် G A7 C လေးဆို F major 7လေးပေါ့နော်ကျွန်တော်တို့ F
major 7လေး F major 7လေးကကျွန်တော်တို့ဒီမှာ1နဲ့3 5ကွက်မှာပေါ့နော်ပြီးရင်ဒါ4ကျိုး9ကွက်မှာပြီးရင်ဒီမှာ5ကျိုး10ကွက်မှာပေါ့နော်အဲ့ဒါတီးလေးရပါတယ် F ကိုဒီလိုကန်ပြီးတော့တစ်ကျိုးလေးထုတ်လိုက်လည်းရပါတယ်နော်ဒါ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  C ဒါဒါဒါ F major 7ဒါဒါဒီဆိုအမှကျွန်တော်တို့ဥစ္စာပေါ့နော် F minor 6ပေါ့ခဏလိုပဲနော်အဲ့လိုတစ်ခွက်ချင်းမြင်လာတာ F minor 6 A7 la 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 B flat နဲ့ A နဲ့ပေါ့နော်ဒါဆိုအမှ E flat or D sharp ဥစားပေါ့ din ပေါ့နော်ဒီဒါဆိုအမှကျွန်တော်တို့ F minor 6 D minor ပြောင်းပါဒါအဆိုပြီးသွားပြီအဆိုပြီးသွားတဲ့အချိန်မှာအမှတစ်ဆင့်ပြန်တက်သွားပြီ B flat 7ပေါ့နော်အမှ music လာတာတီ A flat minor ပြီးရင် B flat 7ပေါ့နော် B flat တီ A flat minor ပြီးရင် D flat လာဆိုကျွန်တော်တို့ G flat major 7A flat minor da G flat major 7 E flat minor daဒါလေးပါဒါက A flat minor 6ပေါ့နော်ကျွန်တော်တို့1 2 3 4 5 6 9ကွက်မှာစကင်ပါလေကျွန်တော်တို့ဒီမှာ1 2 3 ပြီးရင်ဒါလေးပါ1 2 3နဲ့5ပေါ့နော်ခဏ position တိုင်းမှာလာဆိုပြီးရင် B နဲ့ B flat ဆို E dim အမှန်နော် A flat minor အဲ့ဒါဒီလိုကင်လိုက်ရပါတယ်ဒီမှာလွတ်သွားပြီပေါ့နော်အရှိမဒါဒီ A flat minor 1 နဲ့ 3လေးကျိုးလေးကွက်မှာပေါ့နော်လေးကွက်မှာ1 နဲ့ 3ဖိမယ်ပြီးရင်ဒီကောင်က3ကျိုးမှာ3ကွက်မှာ4ကျိုးပေါ့နော်ပြီးရင်အပေါ်ကျိုးထပ်ကင်မယ်ဖိတ်အောက်လိုပုံစံသွားလာပါတော့တကယ်တမ်းကျွန်တော်အဲ့လိုလေးပဲတင်ထားတာပါနော်ဖြည်းဖြည်းချင်းကြည့်ပြီးတော့သစင်ချင်းလေးဒီ notes ကိုကြည့်ပြီးတော့ဖြည်းဖြည်းချင်းလိုက်ကျင့်ရမှာပါ
di da da da